မင်္ဂလာပါခင်ဗျာဒီတစ်ပတ်လူခွေးစကားသံမှာပြန်လည်ဆုံတွေ့ရတာအရန်ဝမ်းသာပါတယ်ခင်ဗျာကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာကလေးတွေဆိုတာအနာဂတ်ရဲ့ခေါင်းဆောင်ဖြစ်တယ်သူတို့ကိုကျွန်တော်တို့တွေကကာကွယ်စောင့်ရှောက်ပေးရမယ်လို့ကျွန်တော်တို့တုံတင်ဆုံးမမှုအမျိုးမျိုးကိုကြားပူးကြမှာပါဒါပေမဲ့လက်ရှိဘဝမှာအသက်အရွယ်မပြည့်သေးတဲ့ကလေးတွေဘလို့အဖြစ်ဖြစ်နေကြလဲဆိုတဲ့အကြောင်းအရာကိုဒီတစ်ပတ်မှာဆွေးနွေးသွားမှာဖြစ်ပါတယ်ဒီလိုဆွေးနွေးနိုင်ဖို့အတွက်ကြိုတင်ရိုက်ကူးထားတဲ့ဗီဒီယိုလေးတစ်ခုကိုကြည့်ရအောင်ခင်ဗျာမှုတွေကတော့အများကြီးပေါ့နော်တငယ်ပရိမှုကတော့ဒီနောက်ပိုင်းမှာပိုဖြစ်လာများတယ်အခုလောလောဆယ်ကျွန်မမလာခင်လေးဖြစ်သွားတဲ့မှုတစ်ခုတော့ပြောပြချင်တယ်ပေါ့နော်အဲ့ဒါတော့ဟိုကျမရောမြို့နယ်ရဲ့ခြောက်နှခွားကြေးရွာက14နှစ်သမီးလေးအဲသူကတော့14နှစ်လို့ပြောတယ်ဒါပေမဲ့မိဘတွေကစာမတက်တဲ့ခါကြတော့လေအဲဟိုနေပေါ့အသက်ပြောမှားတယ်လို့ထင်တယ်ပေါ့ကျမတို့ကတော့14နှစ်အောက်လို့ထင်တယ်ကလေးကတည်တည်လေးပဲပေါ့နော်အဲ့ကလေးလေးကိုမိဘတွေခေါ်ခိုင်းတယ်ဆိုတော့သူမိဘတွေကစိတ်ကြောင်းတာရောနေခဲမှာမရှိဘူးပေါ့နော်အဲ့ဒါမိဘတွေခေါ်ခိုင်းတယ်ဆိုပြီးတော့ကားတစ်စီးနဲ့လာခေါ်သွားတယ်ဒါကလေရက်ရွာတွေကသူတို့အတိပဲပေါ့လာခေါ်သွားပြီးတဲ့အခါကျတော့တနေရာမှာသွားထားထားပြီးတော့နေဘက်ဆိုလို့ရှိရင်အလုပ်လုပ်ရတယ်။ညဘက်ဆိုလို့ရှိရင်အဲ့လိုပေါ့လေရင်ဖြောပြင်းမှုလုပ်ပေးရတယ်တဲ့။သူကကာမနဲ့ပတ်သက်တဲ့လင်စိတ်တွေရှိတဲ့အရွယ်လည်းမဟုတ်ဘူး။အဲ့အတွက်ကြောင့်မို့လို့သူကဆေးတွေကြွေးပြီးတော့ကာမဆက်ဆံတယ်လို့ပြောပါတယ်။အဲ့ဒီဆက်ဆံတဲ့နေရာမှာလည်းယောက်ျားတစ်ယောက်ထက်ပို့ပြီးတော့ပေါ့နော်။ဒါဆက်ဆံနိုင်တဲ့လက္ခဏာတွေရှိပါတယ်။အုံရဲ့အတွင်းမှာကျွန်တော်တို့ပြန်မိလာတာတော့မှကလေးကတအိမ်နေပါလေထွက်ကြတဲ့နေသားထိအလောက်ထိဆိုးဝါးအောင်ဖြစ်လာခဲ့ရဒီအမှုကိုကျမတို့ကတရားရုံးမှာရောက်နေပြီပေါ့နော်ဆရာဝန်ရဲ့စစ်စစ်ချက်အရာလဲသူကမရိမှုမြောက်တယ်ဆိုတာကိုပါရက်သားနဲ့ပေါ့အမကန်ရသွားတယ်အဲ့ဒီရသွားတဲ့အခါမှာဒီလူကရက်ရွာတဲ့ပြန်ရောက်လာပြီးတော့ဒီကလေးကိုချင်းချောက်တာလေပြီးတော့သူတို့ဘက်ကတက်တည်နေပေါ့နော်အဲ့ဒါတွေဝင်နေပေါက်ပြီးတော့ဖျောက်ဖျက်တာလေတရခံရဲ့မျိုးသမီးပေါ့အဲ့ဒါကိုတရလူရဲ့ကျွလုံခံရတဲ့လူဘက်မှာတက်ပြဖြစ်ထဲ့တာတွေပြီးတော့ကျမတို့အရက်ဘက်အဖွဲ့အစည်းတွေကုညီထားတဲ့အဖွဲ့အစည်းတွေကြတော့တက်တီကတရခံဘက်မှာရောက်နေတာတွေဒါတွေကမတရားလုပ်ထားတာတွေအများကြီးရှိပါတယ်ပေါ့နော်အဲ့ဒီအမှုကလေးတစ်ခုတော့လောလောဆယ်ကျမမလာခင်လေးဖြစ်သွားတာပါဒါကျမတို့အဖွဲ့အစည်း6ဖွဲ့လောက်ကပူးပေါင်းပြီးတော့ဒါကျမတို့ဆောင်ရွက်နေပါတယ်ကလေးကအရွယ်နဲ့မမျှခံစားရတဲ့လောကငရေပေါ့နော်ဒုက္ခဆင်းရဲပေါ့သူပြောပြတာကျမတို့ကြားရုံနဲ့တင်ကိုအမေမပြောထားနဲ့ကျမတို့ဒီလိုကုညီတဲ့လူတွေတောင်မှယင်နဲ့မဆန့်ခံစားရတယ်အဲ့တော့ကလေးလေးကအခုဘာဖြစ်နေလဲဆိုတော့တပြေးပြေးနဲ့အမှုယင်ဆိုင်စီနေစဉ်အချိန်အတွင်းမှာသူ့ကိုကြွေးခဲ့တဲ့ဆေးတွေပေါ့အဲ့ဒီဆေးတွေလည်းသူ့အိတ်ထဲမှာနမူနာပါလာသေးတယ်အဲ့တော့လေကျွန်တော်တို့ပြည်သားစစ်စီတာပို့ထားတာပေါ့နော်အဲ့ဒီတော့ဒီဆေးဝါးတွေရဲ့ဒဏ်ပြီးတော့သူ့ကိုမတရားနှိပ်စက်ညှဉ်းပန်းထားတဲ့ဒဏ်တွေအုံရဲ့အတွင်းမှာခံရတယ်ပေါ့နော်အဲ့ဒါတွေအတွက်သူ့မှာရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာရောထိခိုက်ခံစားမှုတွေအများကြီးနေပါတယ်အခုအချိန်မှဆိုရင်သူကပြန်လာကစားနဲ့ထက်ကိုစကားမပြောတော့ဘူးလူလူတွေတွေ့လို့ရှိရင်ရန်လိုလာတယ်ပေါ့နော်အဲ့တော့နောက်ပြီးတော့ဟိုသူ့ရဲ့စိတ်ပိုင်းဆိုင်ရာတွေကနည်းနည်းလေးအခုချွတ်ရွံ့လာပါတယ်အဲ့တော့ကျမတို့ကအခုမော်လမြိုင်ဆေးရုံကနေပြီးတော့အခုအကယ်၍များလိုအပ်ရင်စိတ်ရောဂါကုဆေးရုံကိုပေါ့နော်ရန်ကုန်အထိကျမတို့လွှဲဖို့အစီအစဉ်ရှိပါတယ်ဆရာကဲစိတ်မကောင်းစရာဖြစ်ပြက်လေးတော့ကျွန်တော်ကြားသိပြီးပါပြီဘလို့များခံစားမိပါလဲခင်ဗျာလူမဆန်တဲ့လောက်ရလို့မြင်မိပါတယ်ဆရာအသက်ရမပြည့်သေးတဲ့ကလေးတွေပေါ့ဒီလိုမျိုးကျူးလွန်နိုင်တဲ့စိတ်မျိုးရှိတဲ့သူတွေတော်တော်လေးလည်းမုန်းမိပါတယ်အလဲအံ့ဩမိတယ်ဘလို့စိတ်မျိုးနဲ့ကျူးလွန်နိုင်တဲ့ဆိုတာကိုလည်းပြန်ပြီးမေခွန်းတွေထုတ်ချက်ပါတယ်ဟုတ်ပါတယ်ကလေးတွေကိုကာကွယ်စောင့်ရှောက်ပေးရမယ်ဆိုတာလူတိုင်းရဲ့စိတ်ထဲမှာရှိပြီးသားကိစ္စဖြစ်ပါတယ်ဒီလိုစိတ်ထားရှိသည့်တိုင်အောင်ကလေးတွေကိုလူမဆန်စွာစော်ကားမှုဟာဘလို့မှကျွန်တော်လက်ခံလို့တင့်သောအချက်မျိုးမဟုတ်ပါဘူးနောက်ထပ်ပြောမယ့်သူများရှိပါသေးလားဟုတ်ကဲ့ပါဆရာ
တမီးကတော့ကျွန်းလွန်ခံရတဲ့ကလေးဘွားကိုစဉ်းစားကြည့်ပြီးတော့စိတ်မကောင်းဖြစ်မိပါတယ်ဆရာ။သူ့မှာအပြစ်မရှိဘဲနဲ့အရွယ်နဲ့မမျှတဲ့အရေးဆိုးကြီးကဘဝတစ်လျှောက်လုံးနဲ့ပတ်သွားရှာပါပြီ။ဒီကလေးအတွက်လည်းစိတ်မကောင်းဖြစ်မိပါတယ်ဆရာ။ဟုတ်ကဲ့ပါ။တကယ်ကိုလောကအကြောင်းဘာမှမသိသေးတဲ့ကလေးတစ်ယောက်ကအခုလိုလူမဆန်တဲ့အဖြစ်ပျက်ဆိုးကိုရင်ဆိုင်ရတဲ့အတွက်ဘဝတစ်သက်လုံးမှာအရေးဆိုးကြီးဖြစ်ပတ်သွားနိုင်ပါတယ်။နောက်ထပ်ပြောမယ့်သူများရှိပါသေးလား။ဟုတ်ကဲ့ဆရာ။ကျွန်တော်ကတော့မိဘနဲ့ဝင်ပြီးခံစားကြည့်တော့မသိဘူး။ရင်ထဲမှာကြောက်ခွက်ဖို့ကောင်းပါလေ။မိဘရဲ့နေတဲ့ကိုမွေးတဲ့ကလေးကိုလူမဆန်စွာနဲ့စော်ကားခံရတာကိုဘလောက်လောက်စိတ်မကောင်းဖြစ်မိလဲမသိပါဘူးဒီကလေးရဲ့ပေါ်ကျိုးသက်ရောက်မှုကရေသူဆိုးကျိုးတွေရောနာကမှာကျုံသွေးရနိုင်တဲ့ရေရှည်ဆိုးကျိုးတွေမှာဘလို့ကြော်လာမလဲဆိုတဲ့အသွေးတွေကမိဘတွေကိုစိတ်ဖိစီးစေမှာအမှန်ပါပဲဆရာဟုတ်ပါတယ်ကိုယ့်ရဲ့သားသမီးတယောက်ဒီလိုမျိုးအဖြစ်ဆိုးကိုကြုံတွေ့ရတဲ့အခါမှာဘယ်မိဘမှစိတ်ကောင်းနိုင်မှာမဟုတ်ပါဘူးအခုလိုမျိုးဖြစ်ပျက်ခဲ့တဲ့ကလေးသူငယ်အပေါ်လိမ်မိုင်းဆိုင်ရာစော်ကားမှုနဲ့ပတ်သက်လို့ရာဇဝတ်မှုဖြစ်တတ်မှတ်ထားတယ်ဆိုပေမဲ့ကျွန်တော်တို့တိုင်းပြည်ရဲ့ရာဇဝတ်မှုတွေမှာတိတိကျကျဖော်ပြထားတာမရှိပါဘူး။ရာဇသက်ကြီးဥပဒေရဲ့ပုံမှ385မှာမိမကခွင့်ပြုသည်ဖြစ်စေခွင့်မပြုသည်ဖြစ်စေထိုမိမသည်အသက်16နှစ်အောက်အရွယ်ရှိသူဖြစ်ခြင်းသည်မတည်မှုမြောက်သည်လို့ဖော်ပြထားပါတယ်။အရင်ကအသက်တတ်မှတ်ချက်14နှစ်ကိုအခုနောက်ပိုင်းမှာ16နှစ်ကိုတိုးမြင့်တက်မှတ်လိုက်တာဖြစ်ပါတယ်။ကျူးလွန်တဲ့သူကိုလည်းထောင်နှံ10နှစ်ကနေတသက်တကျွန်းအထိချမှတ်နိုင်တဲ့အကြောင်းဖော်ပြထားပါတယ်။1993ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ကလေးသူငယ်ဥပဒေမှာလည်းအရွယ်မရောက်သေးတဲ့ကလေးတွေပေါ်ကျူးလွန်တဲ့တက်ငယ်မတင်းအကြောင်းကိုတည်တည်ချာချာဖော်ပြမထားပါဘူး။အထူးကာကွယ်ပေးဖို့လိုအပ်တဲ့ကလေးတွေထဲမှာမတင်းမှုကျူးလွန်ခံရတဲ့ကလေးကိုလည်းထည့်သွင်းဖော်ပြထားတာရှိပါဦးခင်ဗျာကလေးတွေပေါ်လိမ်မိုင်းဆိုင်ရာစော်ကားမှုတစ်ခုဖြစ်တဲ့တက်ငယ်မတင်းအကြောင်းကျွန်တော်တို့ဥပဒေတွေနဲ့လေ့လာပြပါမယ်ဒီတစ်ခါကြာရင်တော့ဘာဖြစ်လို့ဒီလိုမျိုးကိစ္စတွေဖြစ်နေကြလဲဆိုတာစဉ်းစားအဖြေရှာကြည့်ကြအောင်ဘသူများတင်ပြခြင်းပါလဲခင်ဗျာဆရာကျွန်မထင်ရတော့ဗောနော်လူတွေရဲ့စိတ်ထားတွေအဓိကကြရလို့ထင်ပါတယ်ဆရာချို့ကလေးတွေကိုဗောနော်ပြုစုကောက်ွယ်ဆောင်ရှောက်ရမယ်လို့သုံးသင်းဆုံးမထားပေမဲ့ချို့လူတွေကကလေးတွေဆိုလို့ရှိရင်သစောကားလို့လွယ်တယ်လို့ယူဆရင်ဒီလိုတွေလုံလာကြရလို့ထင်ပါတယ်ဆရာအဲကလေးတွေကိုဟိုကစောကားကြရလို့မြင်လာတဲ့အပြင်ဒီလိုလုံလိုက်လို့ရှိရင်ပြန်တိုင်းမှာမဟုတ်ဘူးဆိုတော့သူတို့ရဲ့စိတ်ထားတွေကြောင့်တငယ်ကလေးတွေပေါ်မှာစောကားမှုတွေကျွလွန်တယ်လို့ထင်ပါတယ်ဆရာနောက်ထပ်ဘသူများထပ်ပြီးဆွေးနွေးကြပါသေးလဲခင်ဗျာကျွန်တော်ကတော့ပေါင်းဝင်းညင်ကြောင့်လဲဆိုင်မယ်ထင်တယ်ဆရာအခုခေတ်ကအတူမြင်အသက်တင်ခေတ်ဖြစ်နေတယ်ညင်ညင်တဲ့ဗီဒီယိုတွေညင်ညင်တဲ့ရုပ်ရှင်တွေကိုအလွယ်တကူနီးလန်းမျိုးစုံနဲ့ကြည့်ရှုလို့ရတယ်အဲ့ဗီဒီယိုတွေကိုကြည့်ပြီးတော့လက်သက်ဆန်းကျင်ကြတဲ့လူတွေလည်းရှိတယ်စဉ်းစားဆင်ခြင်မှုအားနည်းတဲ့ကလေးကြီးတွေဟာကလေးငယ်လေးတွေကိုအနိုင်ကျင့်စော်ကားရင်းနဲ့ဖြစ်လာတဲ့အမှုတွေလည်းရှိတတ်ပါတယ်ဆရာဟုတ်ပါတယ်ထပ်ဆွေးနွေးချင်တဲ့သူများရှိပါသေးလားမိဘတွေကကလေးတွေဆိုရင်ဒီလိုဖြစ်မှာမဟုတ်ဘူးဆိုပြီးတော့ဂရုမစိုက်တာတွေကလည်းအချက်တစ်ချက်လို့ထင်ပါတယ်ဆရာကလေးတွေဆိုရင်ဒီလိုလုံးမမဟုတ်ဘူးဆိုပြီးတော့လည်းယုံကြည်ထားတတ်ကြတယ်ဘီယူမဆိုင်ကြဘူးဒီလိုအစိမ်မျိုးနဲ့ပြစ်ထားမယ်ဆိုလို့ရှိရင်အခုလိုအဖြစ်မျိုးတွေကြုံရတတ်တယ်ဆိုတာကိုလည်းသတိထားဖို့လိုပါတယ်ဆရာနောက်တစ်ခုကအခုခေတ်မှာဆိုလို့ရှိရင်စာဝတ်နေရေးအတွက်မိသားစုတွေကတနေကုန်ရုန်းကန်နေရတာရှိပါတယ်အဲ့တော့ကလေးတွေကိုသူတို့မကြည့်နိုင်တဲ့အတွက်ဘေးနားကအိမ်နီးနားချင်းတွေနဲ့လည်းပြစ်ထားကြရတာရှိပါတယ်အဲ့ဒီအတွက်ကြောင့်ဒီလိုမျိုးစော်ကားခြင်းတဲ့သူတွေဟာကလေးတွေကိုအလွယ်တကူအနိုင်ကျင့်လို့ရတာတွေစော်ကားလို့ရတာတွေလို့လည်းတွေ့ရပါတယ်ဆရာအရန်ကိုကောင်းတဲ့အချက်ဖြစ်ပါတယ်နောက်ထပ်ဆွေးနွေးကြတဲ့သူများရှိပါသေးလားဟုတ်ကဲ့ပါဆရာတချို့ကျူးလွန်ခြင်းတဲ့သူတွေကကလေးတွေကိုပဲဆက်ဆံခြင်းနဲ့စိတ်ရောဂါရှိတဲ့သူလို့ကြားဥပါဆရာဒီလိုတွေကတမန်လူတွေဖြစ်ပေမဲ့ကလေးတွေကိုပဲလိင်ဆက်ဆံခြင်းတဲ့သူတွေဖြစ်တယ်ချစ်ကလေးတွေကိုချစ်ခင်ရန်ဂရုစိုက်ရန်ပြပြီးကလေးတွေကိုစော်ကားတက်တဲ့သူတွေအန္တရာယ်ရှိတယ်လို့လည်းကြားဥပါဆရာဟုတ်ပါတယ်အခုတင်ပြသွားတဲ့အချက်တွေကတက်ငယ်မတိန်ဖြစ်ဖို့အတွက်ဖန်တီးပေးနေသောအချက်တွေလို့ကျွန်တော်တို့သုံးသပ်မှုတွေရှိပါတယ်အဲ့တော့လူတွေရဲ့စန္ဒကိုယ်တိုင်ကကလေးတွေကိုစော်ကားခြင်းနဲ့စန္ဒတွေဖြစ်လာတယ်။ပတ်ဝန်းကျင်မှာကျွန်တော်တို့လက်တည်ဆန်းခြင်းနဲ့အရာတွေနောက်ထပ်တစ်ခုကတော့မိသားစုတွေကိုယ်တိုင်ဂရုစိုက်ရမယ့်အခြေအနေနဲ့လာတယ်။တခါတလေတချို့သောကလေးတွေကိုပဲလိန်ဆက်ဆန်းခြင်းနဲ့သူတွေကနေဒီကလေးတွေကိုပြစ်မှတ်ထားပြီးရှာဖွေမှုတွေဖြစ်ပါတယ်။အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာကတော့ကလေးတွေကိုကာကွယ်စောင့်ရှောက်ရမယ်ဆိုတဲ့လူသားဆန်တဲ့စိတ်ထားတွေကိုပြန်လည်ထိန်းသိမ်းမှုလိုအပ်ပါတယ်။စန္ဒဘလောက်ရှိသည့်တိုင်အောင်စန္ဒကိုကျွန်တော်တို့တိတ်ခါနဲ့ထိမ့်ရမယ်ဆိုတဲ့အစဉ်လာတွေပြန်လဲမွေးဖွားဖို့လိုအပ်ပါတယ်ကလေးတွေကိုဒီလိုမျိုးဖြစ်ပျက်တွေဖြစ်တတ်တယ်ကလေးတွေမှာဓာမျိုးတွေရင်ဆိုင်ရတတ်တယ်ဆိုတာကိုကျွန်တော်တို့အားလုံးသဘောပေါက်ဖို့လိုအပ်ပါတယ်
ကလေးတွေကိုယ်တိုင်လည်းသဘောပေါက်ဖို့လိုအပ်တယ်လို့မိသားစုတွေအုတ်ထင်းသူတွေကလေးတွေရှိနေတော့ပတ်ဝန်းကျင်တိုင်းကလူတိုင်းလူတိုင်းကအယုံမလွယ်ဖို့တတိထားပြီးတော့ကာကွယ်စောင့်ရှောက်တော့ရန်နေရာတွေနေရာတိုင်းမှာရှိဖို့လိုအပ်တယ်ဆိုတာကိုကျွန်တော်တို့စဉ်းစားမိပါတယ်ခင်ဗျာခုနကတော့ပြောကြတဲ့အထဲမှာမိဘတွေရဲ့အခန့်ကဏ္ဍအရေးကြီးလို့ပြောခဲ့ပြီးပါပြီဒါပေမဲ့တချို့သောမိဘတွေကကလေးတွေနဲ့ပတ်သက်ပြီးတော့လွဲမှားတဲ့အယူအဆတွေလွဲမှားတဲ့ထင်မြင်မှုတွေရှိပါတယ်ဒါမျိုးအယူအဆလွဲတာကြောင့်ထင်မြင်မှုလွဲတာကြောင့်တခါတလေကလေးတွေကိုကာကွယ်စောင့်ရှောက်တဲ့နေရာမှာမလိုလားအပ်တဲ့အကျိုးဆက်တွေဖြစ်ပါတယ်ပထမဦးဆုံးမှားယွင်းတတ်တာကတော့ကလေးတွေကိုစော်ကားတဲ့သူတွေကရုပ်ရည်ကြမ်းတမ်းပြီးတော့လူဆိုးလူမိုက်ပုံစံမျိုးရှိတယ်ဒီလိုလူမျိုးတွေကိုတတိထားရမယ်ဆိုတဲ့အချက်ဖြစ်ပါတယ်ကလေးတွေကိုစော်ကားတတ်တဲ့သူတွေမှာဂျိုးမပါပါဘူးတချို့စော်ကားကျင်တဲ့သူတွေကသူများထက်ကိုပိုမိုပြီးနူးညံ့ညင်သာပျော့ပြောင်းစွာနဲ့ကလေးကိုအမှန်တကယ်ချစ်ခင်တယ်လို့ပုံစံမျိုးနဲ့ရင်းနှီးအောင်ယူတတ်ပါတယ်ဂယုစိုက်တတ်ပါတယ်ဒါပေမဲ့အဲ့ဒီလိုလူမျိုးလဲကလေးတွေကိုလိမ်မိုင်းဆိုင်ရာစော်ကားမှုဖြစ်တတ်တဲ့ကျူးလွန်တတ်တဲ့သူတွေဖြစ်တယ်ဆိုတာကိုသတိပြုစေချင်ပါတယ်နောက်ထပ်အယူဆနံပါတ်1ကတော့ဒါမျိုးကိစ္စတွေကအမျိုးသမီးငယ်လေးတွေပဲကြုံတွေ့ရတတ်တယ်။အမျိုးသမီးငယ်လေးတွေကိုပဲလိမ်မိုင်းဆိုင်ရာစော်ကားမှုရှိတတ်တယ်လို့ယူဆတာဖြစ်ပါတယ်။မဟုတ်ပါဘူးခင်ဗျ။ကလေးတွေကိုအမျိုးသမီးတွေမှာလည်းအန္တရာယ်ရှိတယ်လို့ကလေးတွေမှာအမျိုးသားငယ်လေးတွေကိုလည်းလိမ်မိုင်းဆိုင်ရာစော်ကားမှုရှိတတ်ပါတယ်။တချို့ဆိုရင်အမျိုးသားယောက်ျားလေးတွေကိုပဲဥတီထားပြီးတော့လိမ်မိုင်းဆိုင်ရာစော်ကားလူတွေစိတ်ရှိတဲ့သူတွေအများကြီးရှိတတ်ပါတယ်။ထင်မြင်ချက်နံပါတ်3ကတော့ဒါကြောင့်မလို့ကလေးတွေကိုကျွန်တော်တို့အနေနဲ့အိမ်ထဲမှာပဲထားရမယ်။အပြင်ကိုလုံးဝပေးမထွက်ရဘူးဆိုတဲ့အယူဆမှားလည်းရှိတတ်ပါတယ်။အဲ့လိုမျိုးလုပ်တဲ့အခါမှာကလေးတွေကအိမ်ထဲမှာနေပြီးတော့လိုအပ်တဲ့ဗဟုသုတတွေဘယ်လိုမျိုးတိုင်ကြားရမလဲဆိုတာမသိတတ်ကြဘူး။ဘယ်လိုမျိုးဖြစ်မျိုးဆိုလို့ရှိရင်တော့ရှောင်ရှားရမလဲဆိုတာမသိတတ်ကြဘူး။ပြင်ပဗဟုသုတနဲတဲ့အတွက်စော်ကားတဲ့သူကကိုယ့်ရဲ့ဆွေမျိုးရင်းအိမ်နီးနားချင်းအိမ်နဲ့အဆက်အသွယ်ရှိတဲ့ဆွေမျိုးမကင်းဖြစ်တဲ့သူတွေစော်ကားလို့ရှင်ကလေးတွေကရှောင်ချရမှမသိပါဘူးဘလို့တားဆီးရမှမသိပါဘူးဘလို့ကာကွယ်ရမှမသိပါဘူးဒါကြောင့်မလို့အိမ်ပြင်မှာဖြစ်တာမဟုတ်ဘဲနဲ့အိမ်တွင်းမှာလည်းဖြစ်တတ်တယ်ဒါကြောင့်မလို့ကလေးတွေကိုကောင်းကုန်တဲ့ဘုသူတ္တတွေဖြစ်လာရင်ဘလို့မျိုးလှုပ်ဆောင်တင်လဲဆိုတာကိုကျွန်တော်တို့ကြိုတင်ပြီးတော့ပြညာပေးတင်ပါတယ်လို့တိုက်တွန်းရင်းနဲ့ပဲဒီတစ်ပတ်လူခွေစကားသံကိုဒီမှာပဲပြန်နာလိုက်ပါတယ်အားလုံးကိုကျေးဇူးတင်